စိတ်ငြိမ်းချမ်းလို့ရှိရင်ကိုယ်လည်းငြိမ်းချမ်းတယ်လို့ရုပ်နဲ့စိတ်ဆိုတာတွဲဖက်ပြီးတော့ဖြစ်နေတာလက်တွေ့ကြကြကြည့်မယ်ဆိုလို့ရှိရင်ကိုယ်ငြိမ်းချမ်းမှုစိတ်ငြိမ်းချမ်းမှုဆိုတာရုပ်ခန္ဓာကိုယ်ကြီးလည်းငြိမ်းချမ်းတယ်စိတ်လည်းငြိမ်းချမ်းတယ်အဲ့ဒီငြိမ်းချမ်းမှုဆိုတဲ့ပတ္တတိကိုဖော်ဆောင်ပေးတာတခါပတ္တတိကဘာကိုဖော်ဆောင်ပေးပြန်တော့ဆိုပတ္တတိဒုက္ခထဒုက္ခဆိုတဲ့ကျင့်တတ်တဲ့ခံစားမှုလေးတစ်ခုဖော်ဆောင်ပေးပြန်စိတ်ထဲမှာကျင့်တတ်မှုတွေရှိလာပြီဆိုလို့ရှိရင်ဒုက္ခတမာဒဋ္ဌာယတမာတိတရားကိုဖြစ်ပေါ်စေတယ်စိတ်လေးတည်ငြိမ်မှုဟာအမှန်တမ်းအရေးပါတယ်တမာတိကိုဖြစ်စေတတ်တယ်ဒီလိုဆိုအဲ့တော့တမာတိလေးကဘာကိုစွမ်းဆောင်ပြန်လို့ဆိုတမာတိယထာဘူရညာဏထသနာယဟောတမာတိရှိပြီဆိုလို့ရှိရင်တကယ်အဖြစ်မှန်အမှန်ကန်သဘာဝတရားတွေကိုညာဏသိနိုင်တယ်ထသနာမြင်နိုင်တယ်ဆိုတဲ့ဉာဏ်စွမ်းအားတွေကိုရလာနိုင်တယ်ဟောအဲ့လိုဆိုလို့ရှိရင်ယထာဘူရညာဏထသနာအမှန်မြင်ဖို့အတွက်သီလဘလောက်အရေးပါလဲဆိုသီလစတာဒါကြောင့်မြတ်စွာဘုရားရဲ့တရားတော်တွေထဲမှာသီလအရေးပါတယ်အစဒီလိုပြောတာကုသိုလ်တရားတွေရဲ့အစအခုပြောတဲ့ကုသိုလ်တွေအစသီလပဲပေါ့ဒါကြောင့်မို့ဒီသီလတရားဟာရှင်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ရှုစွာကျင့်သုံးဆောက်တည်ကြရတဲ့အရာဖြစ်တယ်ကိုကျင့်သီလနဲ့ပြည့်စုံအောင်ကြိုးစားအထောက်ကြရတာ